မင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေခင်ဗျာလောကကျော်ချန်နယ်ကပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ကတော့တင်ဆက်သူအက်ဒမန်ပါဒီကနေ့မှာတော့ KNU တပ်မ9နေမြေက15ရက်တွင်တိုက်ပွဲများမှာစစ်တပ်ကအရာရှိများအပေါ်ဝင်50ကျော်တေဆုံးခဲ့ကြောင်းနဲ့စစ်ကောင်စီတပ်ကအရာရှိနဲ့တပ်သားများအေထန်လင်းဝင်ပူးပေါင်းမှုရာချီရှိကထပ်မံလာရောက်ပူးပေါင်းရင်ဆက်သွယ်မှုများရှိနေသေးတယ်ဆိုတဲ့သတင်းတို့ကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ဒီသတင်းကြောင်းအလေးတွေမစားခင်ကျွန်တော်တို့ channel လေးကို subscribe လုပ်ပေးထားကြဖို့ကိုလည်းမမေ့ပါနဲ့နော်ဥသောပထမကရင်မျိုးသားစေယော KNU တပ်မ9နေမြေမုဒ္ဒရဖာပွန်ခဲမှာစက်တင်ဘာလ1ရက်နေ့ကနေ15ရက်နေ့တွင်ဖြစ်ပွားခဲ့တဲ့တိုက်ပွဲမှာစစ်ကောင်စီဘက်ကအရာရှိများပါဝင်52ဦးသေဆုံးခဲ့ကြောင်းမုဒ္ဒရတရင်ကထုတ်ပြန်ထားတာပါ15ရက်တွင်ကျန်းဘက်စစ်တပ်လက်ပါစီ PGF များနဲ့ကရင်မျိုးသားလူမျိုးရေးတပ်မတော် KNL ကြတိုက်ပွဲပေါင်း68ကြိမ်ဖြစ်ပွားခဲ့ပြီးစစ်ကောင်စီဘက်ကတပ်ခွဲမှု2ဦးဗိုလ်အစင်းရှိသူ2ဦးပါဝင်52ဦးသေဆုံးသူတို့တရင်မှု2ဦးဒုတရင်မှု2ဦးပါဝင်32ဦးထိခိုက်ဒဏ်ရာရရှိခဲ့ကတပ်မ9ဘက်ကရောရဲဘော်တို့ကြာဆုံးက17ဦးထိခိုက်ဒဏ်ရာရရှိခဲ့ကြောင်းတပ်မ9ကတရားဝင်ထုတ်ပြန်ထားတာပဲဖြစ်ပါတယ်။ဒါ့အပြင်အကြမ်းဖက်စစ်ကောင်စီတပ်နဲ့လက်ပါစီ PGF များလူခွင့်ရေးချိုးဖောက်မှုများစွာကျူးလွန်ကြောင်းဘူးသူမျိုးနဲ့တလာအောက်ခုရွာသားစိုးဖိုးငူကို PGF များကပစ်တက်ခဲ့ကြောင်းစစ်ကောင်စီတပ်ဖွဲ့အများပြည်သူနေထိုင်ရာကျေးရွာလေယာလုပ်ကတ်များအတွင်ကိုလက်နက်ကြီးတွေ32လုံးအောင်ပစ်ခတ်ခဲ့ကြောင်းမှုတော်တရင်ကစည်ရင်းပြုစုထုတ်ပြန်ထားတာပဲဖြစ်ပါတယ်။ဆက်လက်ပြီးနောက်ထပ်သတင်းကြောင်းအလေးတစ်ခုကတော့စစ်ကောင်စီတပ်ကအရာရှိနဲ့တပ်သားတွေဟာရခိုင်တပ်တော်အေအေထံအလင်းဝင်ရောက်ပူးပေါင်းမှုရာချီရှိနေကြောင်းအေပြောခွင့်ရဦးခိုင်ဒုက္ခကဒီကနေ့ပြုလုပ်တဲ့သတင်းစာရှင်းလင်းပွဲမှာပြောကြားခဲ့တာပဲဖြစ်ပါတယ်။မြမစစ်တပ်နဲ့အေအေတို့တိုက်ပွဲပြင်းထန်နေတဲ့ပလဝမြို့နယ်မှာမြမစစ်တပ်စစ်ကြောင်းတွေကလက်နက်တွေနဲ့ပူးပေါင်းလာတဲ့အရာရှိနဲ့စစ်သည်ဆယ်ယောက်ထက်မနည်းရှိပြီးတခြားမြို့နယ်များမှာလည်းပူးပေါင်းလာမှုများရှိကအေအေတို့အပြင်ရာချီရှိကြောင်းကိုလည်းဦးခိုင်ဒုက္ခကပြောကြားခဲ့ပါတယ်။ပလဝမြို့နယ်တွေကမြမစစ်တပ်စစ်ကြောင်းတွေကလက်နက်တွေနဲ့ပူးပေါင်းလာတဲ့အရာရှိတွေစစ်တီတွေဆယ်ယောက်ထက်မနည်းရှိပါတယ်။နောက်တခြားမြို့နယ်တွေကလက်နက်ကင်ဖွဲ့တွေကလက်နက်ယူပြီးကျွန်တော်တို့စီမှာပူးပေါင်းလာရှိပါတယ်။ဒါကတိုက်ပွဲမဖြစ်ခင်ကနေလည်းရှိပါတယ်။တိုက်ပွဲကာလမှာလည်းဆက်ပြီးရှိပါတယ်။တိုက်ပွဲဖြစ်ပြီးနောက်ပိုင်းမှာပိုများလာပါတယ်။နောက်ပြီးလာဖို့ရှိတဲ့သူတွေလည်းကျွန်တော်တို့စီဆက်သွယ်လာတာရှိပါတယ်။ရေတော့အဖြစ်ပြောရမယ်ဆိုရာခိုင်လောက်ရှိပါတယ်လို့ပြောကြားခဲ့တာပါ။တိုက်ပွဲဖြစ်ပေါ်ပြီးနောက်ပိုင်းမှာအလင်းဝင်ရောက်မှုပိုများလာပြီးထပ်မံလာရောက်ပူးပေါင်းရန်ဆက်သွယ်မှုများလည်းရှိနေကြောင်းဦးခိုင်ဒုက္ခကပြောပါတယ်။မြန်မာစစ်တပ်ကစစ်ရင်ရောင်းကိုအလွန်လောက်မပို့ပေးနိုင်တဲ့အတွက်သူတို့တပ်ဖွဲ့ဝင်တွေစိတ်သက်ပြပြနေကြပါတယ်။နောက်ပြီးအများကြီးလည်းထွက်ပြေးနေကြပါတယ်။နောက်ထပ်လည်းထွက်ပြေးလက်နက်ချဖို့အတွက်လည်းကျွန်တော်တို့စီဆက်သွဲနေရလဲရှိပါတယ်။ဒီအတွက်လည်းဆက်လက်ပြီးအစဉ်ပြေအောင်ဆောင်ရွက်ဖို့ရှိပါတယ်။တပ်ကထွက်လာမဲ့အာဏာရှင်အတွက်အသက်မဆုံးပဲပြည်သူရင်ခွင်ကိုခိုးလောင်လာမဲ့သူတွေကိုနှွေးနှွေးထွေးထွေးနဲ့ကြိုဆိုပြီးကောင်းကောင်းမွန်မွန်လက်ခံပြီးစီစဉ်ပေးသွားဖို့ရှိပါတယ်လို့ပြောဆိုထားတာပဲဖြစ်ပါတယ်။လက်ရှိမှာမြန်မာစစ်တပ်နဲ့အေအေတို့ကြားမောင်တော်နဲ့ပလဝမြို့နယ်တို့မှာတပ်ပွဲများရင်းဆက်ပြင်းထန်လျက်ရှိပြီးစစ်ကောင်စီဘက်ကထိခိုက်ကြဆုံးမှုများသလိုအေဘက်ကလည်းထိခိုက်ကြဆုံးမှုများလည်းရှိကြောင်းဥခိုင်ဒုက္ခကပြောပါရယ်ဒီသတင်းတွေနဲ့ပတ်သက်ပြီးကိုရဲဘော်ချေကတော့မတည်ခြင်းနဲ့စစ်သားနဲ့ညံကောင်းတဲ့စစ်သားဖထောင်းနဲ့တင်မာကြပြေးကုန်ပြီဖြစ်ကြောင်းအဲနောက်တော်လည်းအတွက်သတိထားစရာအချက်ကိုလည်းအခုလိုထောက်ပြထားပြန်ပါသေးတယ်ခွေယူတကောင်ကိုတပ်ဖို့စီးမြင့်နေလိုက်နာရတာခွေယူကြိုက်ခံရဖို့များလည်းပဲဖြစ်ကြောင်းခွေယူကိုအားပေးတာလည်းလူတွေကိုဒုက္ခပေးခြင်းပဲဆိုတာခွေယူပေါင်းပါတွေကမသိတဲ့ပြင်လူချင်းဝင်တဲ့အကောင်အွယ်ယူကြတယ်ခွေယူနဲ့ခွေယူအပေါင်းပါကိုရှင်းလင်းဖို့အတွက်ကျင့်ဝတ်တွေလိုက်နာနေသည်ဖြင့်လူအသက်တွေပေးဆက်ရလေဆိုတာနားလည်သိပြီမို့လူချင်းချင်းကျင့်ဝတ်လိုက်နာဖို့စောင့်ထိုင်ရတာလူတာဝန်ပါခွေယူကိုကျင့်ဝတ်လိုက်နာမှလားလူတွေကိုကာကွယ်မှလားဆိုတာတော်လည်းကြီးခေါင်းဆောင်တွေပြည့်ပြည့်တသားဆုံးဖြတ်တင်ပါပြီခွေယူတဲ့အစာပေါင်းများစွာဆိုးတဲ့စစ်မိတ်ဆောင်တွေပြိုလဲဖို့အတွက်ဆိုဘလို့လို့ရမဆိုတရားတယ်ဘလို့နီးလဲမဆိုတရားတယ်တရားမျှတမှုရဖို့အတွက်လူအပ်ရင်ဘယ်နီးလဲမဆိုတော့မှာဖြစ်တယ်ငါတို့မပြတ်သားရင်ငါတို့မျိုးဆက်ပေးဆက်ရတာများလိမ့်ပဲဆိုတာသိပါဆိုကလုံးတင်လုံးထိုက်တာကိုလောက်ကြဖို့ကိုသတိပေးရေးသားထားတာပဲဖြစ်ပါတယ်ဒီသတင်းကြောင့်လေးတွေကတော့ဒီလောက်ပါပဲခင်ဗျာအားလုံးပဲကိုစိတ်နှပြကျမ်းမာရှင်လန်းကြပါစေ